အနာသိန်းစစ်ကောင်စီတဲ့ရဲ့အယက်သားပြည်သူတွေပေါ့ပြစ်မှတ်ထားတိုက်ခိုက်မှုအပါအဝင်ခြေရွာတွေကိုဝင်ရောက်စီးနင်းပစ်ခတ်တာအရှင်လက်လက်မီရှိုတက်ဖြတ်တာတွေကြောင့်ဖေဖော်ဝါရီလတလတွင်အမျိုးသမီး15ဦးသေဆုံးခဲ့တယ်လို့မြမအမျိုးသမီးတမက BW ကထုတ်ပြန်ထားပါတယ်မြမအမျိုးသမီးတမက BW ရဲ့မတ်လ6ရက်နေ့ကထုတ်ပြန်ထားတဲ့အချက်လက်တွေအရသေဆုံးသွားတဲ့အမျိုးသမီးတွေထဲမှာစကိုင်းတိုင်းက9ဦးနဲ့အများဆုံးဖြစ်ပြီးပဲခူးတိုင်းက3ဦးကချင်၊ကရင်၊ချင်းတနင်္သာရီနဲ့မကွေးတိုင်းတို့မှာ2ဦးစီပါဝင်ပါတယ်သေဆုံးခဲ့ရတဲ့အမျိုးသမီး10ဦးဟာစစ်ကောင်စီတပ်ကကျေးရွာတွေထဲလက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်သေဆုံးခဲ့ရတာဖြစ်ပြီးစကိုင်းတိုင်းနဲ့ကအမျိုးသမီး3ဦးဆိုရင်စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးစဉ်အရှင်လက်လက်မီးရှို့တပ်ဖြတ်ခံခဲ့ရတာပါစစ်ကောင်စီကတော်လန်ရေးအကောင့်နဲ့ဒေသတွေကိုစစ်ကြောင်းထိုးဝင်ရောက်ခါလူမှုပိုင်နေအိမ်တွေကိုမီးရှို့တာအယက်သားတွေကိုတစားကန်ဖြစ်ဖမ်းခေါ်ပြီးတပ်ဖြတ်တာစတဲ့လူခွင့်ရေးချိုးဖောက်မှုတွေအများကြီးရှိနေတယ်လို့ဒေသခံရင်းမြစ်တွေကပြောကြားထားကြပါတယ်နိုင်ငံဟာတာမန်ချိန်မဟုတ်တဲ့အတွက်နောက်တစ်6လထပ်မံတိုးယူထားတဲ့စစ်ကောင်စီရဲ့အရေးပေါ်ကာလတတန်ပထမဆုံးလဖြစ်တဲ့ဖေဖော်ဝါရီလမှာအမျိုးသမီးတွေဖမ်းဆီးခံရမှုကလည်းတိတိတသားတိုးလာနေပါတယ်မြမအမျိုးသမီးတမက BW ရဲ့စီရင်တွေအရပြီးခဲ့တဲ့ဖေဖော်ဝါရီလတလအတွင်းမှာစစ်ကောင်စီတပ်ကတိုင်းဒေသကြီး5ခုနဲ့ပြည်နယ်နှစ်ခုမှာရှိတဲ့အမျိုးသမီး35ဦးကိုမတရားဖမ်းဆီးခဲ့ပြီးမန္တလေးတိုင်းက15ဦးနဲ့အများဆုံးဖြစ်နေတာပါနိုင်ငံတော်မှာတော့အာဏာသိမ်းချိန်ကနေယနေ့ချိန်ထိဖမ်းဆီးခံရတဲ့အမျိုးသမီးစုစုပေါင်း3100ကျော်ရှိခဲ့ပြီးအဲ့ဒီထဲကအမျိုးသမီး950ဦးကိုစစ်ကောင်စီကမတရားပြစ်ဒဏ်တွေချမှတ်ထားတယ်လို့သိရပါတယ်ရင်းစီရင်ခံစားဟာနိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPB ရဲ့အချက်အလက်တွေကိုမိညာကိုကထားတဲ့ပြင်ခိုင်လုံတဲ့သတင်းမီဒီယာတွေရဲ့ထုတ်ဖော်ရေးသားထားတဲ့သတင်းအချက်အလက်တွေပေါ် BW မှစူးစီးတင်ပြထားခြင်းဖြစ်ပါတယ်